ပြာရောင်းလို့သမိုင်းနဲ့ကိုရီထိုးလိုင်ရိုဤလောက်ခဲခေါင်းတေးတော့ဘဝဆိုရင်အနေအမောင်းတိလေးပါရောတန်ငါတယောက်ကပေါင်လေးကိုအော်ကိုလိုလောကကိုစိန်ခေါ်တယ်ခေါ်တည်ရဲဒီကတော့အဖန်ရီတခွန်းချက်ခန်းတလက်အနာကဲဆိုဆိုအာပြီးတော့ပိတ်ွက်တင်နေလင်းလောက်ခံထွက်ရတဲ့အတော့ရောအောက်မှာ ပောင်လေးပိလာချောင်းကြီးပောင်လေးပိလိုက်ထိုင်ရတဲ့ဒီအတင်းနဲ့ကိုနင်ထွက်တာအရက်မှာမကုံဆုံးချောင်းလို့နင်မော်ရာအရက်မှာပန်ကလေးပောင်လေးပိငရုအင်း